ဟုတ်နေအခုနာမည်လေးနဲ့လေဟိုထမိတ်ဆက်ပြီးကောင်းကိုဟုတ်ကျွန်တော်နာမည်အောင်သူရမင်းပါခင်ဗျကျွန်တော်က Terrelac ရဲ့ chairman အကောင့်ရပါဟုတ်ကဲ့ပေါ့ပေါ့နော်ကျွန်တော်လက်တွေ့မှာအသုံးဝင်တဲ့တင်တန်းတွေကြုံမှုတယ်လို့ပြောရတဲ့အတွက်ပေါ့နော်အခုတင်တန်းကဘယ်လိုမျိုးလက်တွေ့ကြအသုံးဝင်လဲဆိုတာဥပမာလေးတစ်ခုလောက်ပေါ့နော်ပြောပြပေးပါလားဟုတ်ကျွန်တော်ကရှေ့မှာလည်းတင်တန်းတွေအများကြီးတက်ပူပါတယ်ပြီးတော့ကျွန်တော်အလုပ်ကိစ္စတွေနဲ့ပတ်သက်ပြီးတော့အခုဆရာနဲ့တွေ့ရပေါ့နော်ဆရာနဲ့တွေ့တဲ့အခါမှာဆရာကတင်တန်းတစ်ခုရှိတယ်တက်ကြည့်ပါပေါ့ okay ဆိုပြီးတော့ကျွန်တော်တက်ကြည့်တယ်ပေါ့နော်တင်တန်းတက်ကြည့်တဲ့အခါမှာကျွန်တော်ရှေ့ရတင်တန်းတွေတော့ကျွန်တော်မတက်ပဲရလိုက်တယ်ဘာလို့လဲဆိုတော့လက်တွေ့မှာအသုံးမဝင်ဘူးလို့ကျွန်တော်စိတ်ထဲထင်ပြီးလို့ပေါ့ဒါကျွန်တော်ရဲ့တကူရဲ့အမြင်သာဖြစ်ပါတယ်ပေါ့နော်ဒီထဲမှာပြောတဲ့ပြောချက်တွေကကောင်းပါတယ်ဒါပေမဲ့ကျွန်တော်စီးပွားရေးလုပ်တဲ့အခါမှာလက်တွေ့နဲ့အဝင်ခွင့်ချဖြစ်ဖို့အတွက်အင်မတန်နည်းနည်းဝေးတယ်ပေါ့နော်ကျွန်တော်ရဲ့စိတ်ထဲမှာအဲ့လိုမျိုးကျွန်တော်ထင်မိတယ်ဒီမှာကျတော့ဆရာတို့သင်ပေးနေရတဲ့အကုန်လုံးဒီသူကစာအုပ်ထဲကအကြောင်းအရာတွေပေါ်မှာပေါ့ကိုယ်တိုင်ကြုံခဲ့တဲ့အတွေ့အကြုံတွေပေါ်မှာနှစ်ခုကိုပေါင်းပြီးတော့ကျွန်တော်တို့သင်ပေးတာဖြစ်တဲ့အတွက်ကျွန်တော်တို့ကဒါတွေကိုပြန်ပြီးတော့စီးပွားရေးနယ်မှာပြန်အသုံးချတဲ့အခါမှာလက်တွေ့နဲ့အရန်နီးစပ်နဲ့လောက်ရကန်ရတာအရန်အဆင်ပြေရဆိုတဲ့အကြောင်းကိုပြပြပေးချင်တာဖြစ်ပါတယ်ဟုတ်ကဲ့ကောနောက်ခုပေါ့နော်ကျွန်တော်MBO အောင်မှနားခဲ့ရဆိုတဲ့အကိုတက်ပေါ့နော်ဒီ EC ရဲ့တင်ကြားမှုပုံစံဘယ်လိုမျိုးဆွဲဆောင်မှုရှိနေလို့လဲဗျဟုတ်MBA ကိုကျွန်တော်နားခဲ့ရဆိုတာကြတော့ MBA ကိုကျွန်တော်တက်ကြတဲ့အခါမှာအားလုံးသိပြီးသားဖြစ်မှာပါအချိန်ကြာကြီးတက်ကြတာဖြစ်တယ်ပြီးပြီဆိုရင်ကျွန်တော်တို့ကဒီ MBA မှာကြတော့သင်ပေးတဲ့ဆရာတွေကလည်းအရန်ကောင်းပါတယ်ကျွန်တော်အရန်သဘောကျတယ်ဒါပေမဲ့ကျွန်တော်ရဲ့တူတက်ရောက်တဲ့အမြင်ကတော့ theory အရန်များလုံးတယ်လို့ကျွန်တော်စိတ်ထဲမှာထင်မိတယ်တကယ်လက်တွေ့နဲ့ကကြတော့adaptation ဖြစ်လာတဲ့ပုံမှာမူတည်ပြီးတော့ကွာချက်တွေများလာတယ်လို့ကျွန်တော်စိတ်ထဲမှာထင်မိရပေါ့နော်ဆိုတော့ကျွန်တော်တို့ကဒီ theory ကိုသင်ပြီးရင်လက်တွေ့မှာအသုံးချပြီးရင်ရလာတဲ့ result ကမှကောင်းလားဆိုလားဆိုတာကိုပြန်ပြီးဆုံးဖြတ်ပေါ့နော်ဒါပေမဲ့လက်ရှိစီးပွားရေးအခင်းအကျင်းမှာကျွန်တော်တို့ theory အကုန်လုံးကိုသင်ပြီးရင်လက်တွေ့မှာပြန်အသုံးချပြီးရင်ရလာတဲ့ result ကိုစောင့်နေရင်အဲ့ဒီအချိန်မှာကျွန်တော်တို့ကအရှုံးကပေါ်သွားတဲ့နေရှိပါဘာလို့အရင်မြင်ရပါတယ်အဲဒါကြောင့်ကျွန်တော်တို့တန်းပြီးတော့သင်ပြီးရတယ်တန်းပြီးတော့သုံးချလို့ရတဲ့ workshop ပုံစံမျိုးတွေပြီးရင်ဒီတကယ်ကို practical ကြားတဲ့ပုံစံမျိုးတွေကျွန်တော်အနေနဲ့ကျွန်တော်ရဲ့တကူရဲ့အမြင်အရပိုကြိုက်တာဖြစ်တဲ့အတွက်ကျွန်တော်က MBA ကိုရက်နာပြီးတော့အခုဆရာတို့စီကတင်တန်းနေကျွန်တော်ရွေးချယ်လိုက်တာဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ဟုတ်ကျွန်တော်ဒီတင်တန်းမှာတင်ကြားရတယ်ပေါ့နော်ဘာသာရပ်ခုနှစ်ခုတည်းကအဖို့အတွက်အကြိုက်ဆုံးဘာသာရပ်ကဘာဖြစ်မလဲဗျဟုတ်marketing ပါခင်ဗျ marketing ဟုတ်တော့ပြောပါကျွန်တော်ဒီ Terrelac လိုမျိုးnature decoration လုပ်ငန်းတစ်ခုကိုလေဥဆောင်တဲ့အခါမှာဒီ strategic business management ကဘယ်လောက်ထိအရေးပါတယ်လို့ထင်ရကြအရန်ရေးပါတယ်ခင်ဗျအလွယ်လေးပြောပြရမယ်ဆိုရင်ပေါ့ရိုးရိုးရှင်းရှင်းပြောပြရမယ်ဆိုရင်အခုကျွန်တော်တို့သင်ပေးတဲ့ဆရာဝင်းတန်းတို့ဆရာအောင်မောင်တို့ကသူတို့ကရှေ့မှာတွေ့ကြုံပြီးသားအတွေ့အကြုံတွေရှိတယ်ခင်ဗျအဲ့ဒါတွေအကုန်လုံးစာအုပ်ထဲမှာသင်ထားမယ့်အကြောင်းအရာတွေနဲ့နှစ်ခုပေါင်းစပ်လိုက်ပြီးတော့သူတို့အတွေ့အကြုံနဲ့ရှင်းပြီးပြောတာဖြစ်တဲ့အတွက်ကျွန်တော်တို့ကနားထောင်ပြီးသွားပြီးသင်တန်းကိုတစ်ချိန်တက်ပြီးရင်တစ်ချိန်ကျွန်တော်တို့အနေနဲ့ကရေရှည်မှာဘာလုပ်ရမလဲဆိုတာကြိုပြီးမြင်လာတယ်ပေါ့နော်ဆိုတော့ business လုပ်တာကရေလိုလောက်မြင်ုံနဲ့မရဘူး6လပဲတွေးထားတဲ့သူတစ်နှစ်တွေးထားတဲ့သူကပို့ပြီးတာသွားမယ်တစ်နှစ်တွေးထားတဲ့သူတဲ့10နှစ်လောက်တွေးတဲ့သူကပို့ပြီးတာသွားမယ်အဲ့လိုမျိုးတာဖို့အတွက်ဆိုရင်10နှစ်အနှစ်20အနှစ်30လောက်ဝင်းကျင်အလုံးလောက်ထားပြီးသားအတွေ့အကြုံရှိထားပြီးသားပုံကိုယ်တွေနဲ့တင်ယူခံလိုက်ရရင်စကားပြောကြည့်လိုက်တဲ့အခါကျရင်ကျွန်တော်တို့အဲ့အတွေ့အကြုံကိုချက်ချင်းရသွားတာဖြစ်တဲ့အတွက်ကျွန်တော်တို့အနေနဲ့ plan ချရတာအရန်ကောင်းတယ်ရေရှည်အတွက်ကျွန်တော်တို့ကြိုတင်ပြင်ဆင်ရတာအရန်ကောင်းတယ်ဆရာတွေကကျွန်တော်တို့ဒီဟာမှားနိုင်တယ်ဒီမှာကြောက်ဒီမှာတော့ပြင်လမ်းကောင်းတယ်ဂျိုင်းမရှိဘူးအဲ့လိုပုံစံမျိုးသင်ပေးသလိုမျိုးဖြစ်နေတာဖြစ်တဲ့အတွက်လက်တွေ့ကြနဲ့အရန်ကောင်းတယ်လို့ကျွန်တော်အနေနဲ့ပြောချင်တာဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ကိုနောက်ဆုံးအနေနဲ့ပေါ့နော်ကိုယ့်ရဲ့လုပ်ငန်းကိုစနစ်တကျဦးဆောင်ခြင်းတဲ့သူတွေကိုဘယ်လိုများအကြံပြုချင်ပါလဲကြအောင်လုပ်ငန်းတစ်ခုကိုအခုလက်ရှိအချိန်မှာလုပ်ပြီးပေါ့နော်ကျွန်တော်တို့ဒီနိုင်ငံရေးအခြေအနေဒီစီးပွားရေးအခြေအနေနဲ့ကျွန်တော်တို့ဒီအချိန်မှာလုပ်ငန်းတစ်ခုကိုလုပ်တဲ့အခါကျရင်ကျွန်တော်တို့အနေနဲ့ကရလက်တစ်ခုကမြန်မြန်ဆန်ဆန်သိရဖို့လိုပါတယ်ကျွန်တော်တို့လုပ်နေတာမှန်လားမှားလားဆိုတာကျွန်တော်မြန်မြန်ဆန်ဆန်သိရဖို့လိုပါတယ်မြန်မြန်ဆန်မသိရဘဲနဲ့အချိန်ကြာကြီးမှသိရမယ်ဆိုကျွန်တော်တို့เนี่ยပြင်ရတာပို့ပြီးတော့ခတ်ပါတယ်အဲ့တော့ကျွန်တော်တို့စီးပွားရေးလုပ်တယ်ဆိုတာတော့ကျွန်တော်တို့က focus လုပ်ရတာဖြစ်တယ်အာရုံစိုက်ရတာဖြစ်တယ်ပြီးတော့ခံမှန်းရတာဖြစ်ပါတယ်ခံမှန်းချက်မှန်သွားရင်ကျွန်တော်တို့နေ profit ဖြစ်မယ်ခံမှန်းချက်မှားရင်တော့ကျွန်တော်တို့နေ loss ဖြစ်မယ်အဲ့တော့ခံမှန်းချက်မှန်ဖို့အတွက်ကျွန်တော်တို့က strategic တွေအများကြီးလိုပါတယ်အဲ့တော့ကျွန်တော်တို့ကြိုတင်ခံမှန်းနိုင်ဖို့နောက်ထပ်6လနောက်ထပ်1နှစ်နောက်ထပ်9နှစ်မှာဘာဆက်ဖြစ်မလဲဆိုတော့ကြိုတင်ခံမှန်းနိုင်ဖို့အတွက်ကကြတော့အတွေ့အကြုံရှိပြီးသားသူတွေရဲ့သင်ကြားမှုတွေ idea တွေအများကြီးလိုတယ်အဲ့တော့ကျွန်တော်တို့ကကိုယ်ပိုင်စီးပွားရေးလုပ်ရင်ပဲဖြစ်ဖြစ်ကျွန်တော်တို့ဘယ်လိုစီးပွားရေး business အများကြီးချဲ့ချိန်မှဖြစ်ဖြစ်ပေါ့နော်ကျွန်တော်တို့ဒီ strategy တွေကိုသိရမှာဖြစ်ပါတယ်ပေါ့နော်ဒီ strategy တွေကလည်းစာအုပ်ထဲကဟာကိုပြန်ပြောပြနေတာမဟုတ်ဘဲနဲ့ကိုယ်တိုင်ကြုံခဲ့ပြီးသားဟာကိုမှစာအုပ်ထဲနဲ့ပေါင်းပြီးတော့ book and experience ကိုတွဲပြီးပြောပြလိုက်တဲ့အခါကျတော့ကျွန်တော်တို့အနေနဲ့ practical ပို့ပြီးတော့လုပ်လို့ကောင်းတယ် result ထုတ်ကြတာပို့ပြီးတော့အမှန်နဲ့ပို့ပြီးနီးစပ်တယ် focus လုပ်ကြတာပို့လွယ်တယ်ပေါ့နော်ဒါကြောင့်မလို့ကျွန်တော် strategy ကအရင်အရေးကြီးတယ်အခုချိန်မှာ strategy တစ်ခုကိုမှန်လားမှားလားကောင်းလားဆိုလားတော့ကျွန်တော်တို့ကအချိန်ကြာကြာယူပြီးမှသိသွားမယ်ဆိုရင်ကျွန်တော်တို့က
ကျွန်တော်တို့ရဲ့ strategy မှားမှန်းသိတယ်ဆိုပါဆိုဒါမှမဟုတ်မှန်မှန်းသိတယ်ဆိုပါဆိုအဲ့ဒါနောက်ကျသွားတာနဲ့တခြားသူကဥပသွားမှာဖြစ်သွားတယ်အဲ့တော့ကျွန်တော်တို့ကအဲ့ဒါကိုစောင့်နေလို့မရပါဘူးအဲ့ဒါစောင့်နေရင်လည်းကျွန်တော်တို့က market share ကိုခွဲပေးရမှာဖြစ်တယ်ဆိုတာဖြစ်တဲ့အတွက်ကျွန်တော်တို့ကမြန်မြန်ဆက်ဆန်သိဖို့လိုတယ်ပြီးတော့မြန်မြန်ဆက်ဆန်လုပ်ဖို့လိုတယ်မြန်မြန်ဆက်ဆန်ရလက်ထွက်လာဖို့လိုပါတယ်ဒါကြောင့်မှမှန်ရင်ဆက်လုပ်မယ်မှားရင်ပြင်တာပေါ့ဆိုတော့မှန်ရင်ဆက်လုပ်ဖို့ကဘာတွေဆက်လုပ်မှလဲဆိုတာကိုလည်းအခုလိုမျိုးအတွေ့အကြုံရှိတဲ့ဆရာတွေသင်ပေးတဲ့သင်တန်းကနေကျွန်တော်တို့နေသိနိုင်တယ်မှားသွားရင်ဘယ်လိုပြင်ရမလဲဆိုတာကိုလည်းဆရာတွေကတည်တည်ချာချာပြောပြပေးတာဖြစ်တဲ့အတွက်ကျွန်တော်တို့ဒီသင်တန်းကအရန်လက်တွေ့ကြတယ်ဆိုတဲ့အကြောင်းပြောပြပေးချင်တာဖြစ်ပါတယ်ဟုတ်ကဲ့ခင်ဗျာအခုလိုမျိုးဖြေကြားပေးတဲ့အတွက်ကျေးဇူးတင်ပါတယ်နော်ကျေးဇူးများတင်ပါတယ်